Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်အခုညနေပိုင်းမှာကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့ဗောနအခုလာရှုမြို့တွေကနေဗောနပြည်သူတွေကအလံမြို့တွေထောင်ပြီးကားတွေနဲ့ထွက်ပြေးနေကြပြီဆိုတဲ့သတင်းရယ်နောက်ထပ်ဒီခေတ်တိကတင်ထားတယ်ဗောနဖျဲသည်နေနေရင်စီမံချက်မအောင်မြင်လို့ရှုဝတ်ချက်ပေါက်ကြအောင်ပြုတ်လို့သူများကိုစုံစမ်းဖော်ထုတ်ရေးယူမယ်ဟုမင်းအောင်လိုင်ကအမိန့်ပေးချက်ထုတ်ပြန်တယ်ဆိုတဲ့သတင်းရယ်ဗောနနောက်ထပ် CDM ရဲတယောက်ရယ်ဗောနသူတို့ရဲ့ဒီခန်းစားချက်လေးတွေကျွန်တော်ကြည့်ရဖြစ်ပါတယ်เนาะဘာဖြစ်လို့ CDM လောက်လာလဲဆိုတဲ့အကြောင်းရင်းလေးပေါ့เนาะနောက်ဆုံးမှာတော့ကျွန်တော်ကွီးစီကွီးသောအစီအစဉ်လေးကိုကြည့်ရဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဒီလာရှုမြို့တရင်လေးတစ်ချက်တော့ကြည့်လောက်เนาะမိုင်လန်ခွဲနန်းလန်ကနေတဆင့်ရှမ်းပြည်နယ်တောင်ပိုင်းမိုင်းကင်မြို့ကိုဥတီတင်းရှောင်းနေကြပြီးတော့လမ်းတစ်လျှောက်မှာတိုက်ပွဲဖြစ်ပွားတာမရှိသေးဘူးလို့လည်းသိရပါတယ်လာရှုနဲ့တီဘော့ကိုဆက်သွဲထားတဲ့စစ်ရင်တရားဟာပြီးခဲ့တဲ့2029ဆစ်စင်ရီအတွင်းဖျက်ဆီးခံထားရတာကြောင့်ဖောင်စိတ်မှသာကန်ကူပြီးအသုံးပြုနေရတာပါတခုတည်းလာကြံနေအဲ့ဒီလမ်းကြောင်းပေါ်ကဆင်ရင်ဖောင်စိတ်မှချောင်းကူဖို့ကြံ့ကြာမှုတွေဖြစ်နေပြီးဆစ်ဆောင်ကားစီရီ900နီးပါးစောင့်နေရကြောင်းလည်းဒေသခံတွေကပြောကြတာပါတယ်ဟုတ်တယ်လားဟောပါ drone တွေ drone တို့ချပြီငါပြီးလေကောဆောင်ကောရေချောင်းဆောင်ကောဆောင်ကော drone တွေမနေဘူးနော်ဒါရှုမျိုးအနီးကတိုက်ပွဲဖြစ်ပွားမှုခြေအနေနဲ့ပတ်သက်ပြီး MNDA နဲ့ DNL တို့ကိုဆက်သွယ်လို့တော့မရသေးပါဘူး။ပြီးခဲ့တဲ့ဇူလိုင်3ရက်နဲ့4ရက်နေ့တွေမှာမြို့ပေါ်ကအမှတ်1အမှတ်5အမှတ်9နဲ့အမှတ်17ရပ်ကွက်တွေမှာလက်နက်ကြီးကြားရောက်ပေါက်ကွဲတာကြောင့်ရဲသားဒေသခံ13ဦးထက်မနည်းသေဆုံးခဲ့ရပါတယ်။ဒါရှုမျိုးနယ်မှာလူကြီး3,300နီးပါးနေထိုင်နေလို့2014သကောင်စင်းရသိရပြီးတော့တဝက်ကျော်ဟာမြို့ပေါ်မှာနေထိုင်နေလို့လည်းဆိုတာပါပဲ။ချက်ကောင်စီရဲ့အရှိန်မြောက်တိုင်းစစ်ထနာချုပ်ရှိရာလာရှုမျိုးနယ်နီးတဝိုက်ကစစ်စခန်းတွေကိုရပိုင်းမှာမီပူပေါင်းတက်တွေကဇူလိုင်လ3ရက်နေ့ကစပြီးတိုက်ခိုက်နေတာပါ။လာရှိုးအပြင်တီဘောနောင်ချိုကြောင်းမဲမျိုးတွေနဲ့မန်လေးတိုင်းတွေကမိုးကုတ်တပေးချင်းမတရားစင်ကူးနယ်တွေကစစ်ကောင်စီစကန်တွေကို2029စစ်စင်ရဲ့ပိုင်းနှစ်အနေနဲ့တိုက်ခိုက်နေရလဲဖြစ်ပါတယ်။ကဲဒါကတော့လာရှိုးမျိုးရဲ့အခြေအနေလေးပေါ့နော်။အခုဆိုရင်တော့အလံပြူထောင်ပြီးတော့ပြည်သူတွေထွက်ပြေးနေကြပြီပေါ့နော်။ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတွေထပ်ကြည့်လိုက်အောင်နော်။ဂျမ်ပတ်စစ်ကောင်စီက3နှစ်ကျော်ကြာတဲ့အထိဖျဲသည်နှိမ်နှင်းရေးစီမံချက်မအောင်မြင်တဲ့အတွက်လုံးကျွေးဆိုင်ရာလျှို့ဝှက်ချက်ပေါက်ကြားအောင်ပြုလုပ်နေတဲ့သူတွေကိုစုံစမ်းဖော်ထုတ်အရေးယူရမယ်ဆိုပြီးအကြမ်းဖက်မင်းအွန်လိုင်းကအမိန့်ထပ်ပေးနေပြန်တယ်လို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ်တိကိုပြောပါတယ်နေပြီးတော့မှယမန်နေ့ကပြုလုပ်ခဲ့တဲ့အကြမ်းဖက်စစ်ကောင်စီရဲ့အမှတ်9မြင်းဆောင်2024အစည်းအဝေးမှာပြောသွားတာဖြစ်တယ်လို့ဆိုပါတယ်လက်ရှိအကြမ်းဖက်စစ်ကောင်စီကမတရားအာဏာလုယူထားတာဟာ3နှစ်ကျော်ကာလအထိရောက်လာပြီမဲ့လက်ရှိအချိန်ထိစစ်တပ်ထဲကသတင်းတွေအပြင်ကိုပေါက်ကြားအောင်ကူညီပေးနေတဲ့ဘယ်သည့်နိုင်ငံရေးစီမံချက်တွေမအောင်မြင်ခဲ့ဘူးလို့ဆိုပါတယ်။အဲ့ဒီအတွက်အခုတခါထပ်ပြီးစစ်တပ်ထဲကလုံခြုံရေးဆိုင်ရာလျှို့ဝှက်ချက်တွေပေါက်ကြားအောင်ပြုလုပ်နေတဲ့သူတွေကိုစုံစမ်းဖော်ထုတ်အရေးယူရမယ်ဆိုပြီးဒီအကြမ်းဖက်မင်းအွန်လိုင်းကိုတိုင်အမိန့်ပေးနေပြန်တယ်လို့နေပြီးတော့စစ်ဘက်သတင်းရှင်းမြစ်ကပြောထားပါတယ်။အကြမ်းဖက်စစ်ကောင်စီကဘယ်သည့်နိုင်ငံရေးစီမံချက်နဲ့ပဲဝင်ကြီးနဲ့ဌာနဆိုင်ရာအရာရှိကြီးတချို့ကိုအရေးယူခဲ့ပြီးဖြစ်တယ်လို့အဲ့ဒီမှာအစ်မင်းဆုံးစစ်ဘိုလ်ချုပ်တဦးဖြစ်တဲ့ဒီတဲ့ဝင်ကြီးဟောင်းဖြစ်သူဒုဘိုလ်ချုပ်ကြီးဟောင်းစိုးထုတ်ကိုအကြမ်းဖက်မှုတားဆီးတိုက်ဖျက်ရေးဗဟိုအဖွဲ့ရဲ့အစည်းအဝေးမှာတန်းရန်ကုန်ခေတ်သစ်မှာပေါက်ကြားမှုအတွက်တာဝန်ရှိတဲ့ဆိုပြီးယာဒုကနေထုတ်ပယ်ဓာတွေအရေးယူထောင်ချတာတွေလှုပ်ထားပါသေးတယ်ခင်ဗျာ။နော်ဖျဲသည်တွေဖမ်းလို့မရအောင်နော်။တစ်ဖက်မှာတော့အကြမ်းဖက်စကောင်စီကကျင်းပဖို့ကြွေးကြော်နေတဲ့2025ရွေးကောက်ပွဲဟာလူထုဆန္ဒကိုအခြေမခံတဲ့အတွက်နိုင်ငံရေးပါတီတွေအနေနဲ့ခက်ဝဲဝဲရှောင်ကြဖို့ရန်ယူဘိုအလုံးမှုဆောင်ဘဒုစော့တော်နီကရန်ကုန်ခေတ်တဲ့တီးတန့်တွဲဆုံမင်းမြန်ကမှပြောတော့ပါလေအကြမ်းဖက်စစ်ကောင်စီကလာမယ့်အော်တိုဘာလလာဇန်ကစပြီးရွေးကောက်ပွဲအတွက်ကြိုတင်ပြင်ဆင်တဲ့အနေနဲ့လူရည်သကောင်ဇင်းကောက်ယူတာကိုတနိုင်ငံလုံးအတိုင်းအတာနဲ့စောင့်ရပြီး2025မှာရွေးကောက်ပွဲကျင်းပမယ်ဆိုပြီးတော့တောက်လျှောက်ဆိုသလိုထုတ်ဖော်ပြောဆိုနေတယ်ဆိုပါလေအဲ့ဒီအတွက်ရန်ယူအနေနဲ့ပြောချင်တာကတော့လူထုဆန္ဒကိုအခြေမခံတဲ့အကြမ်းဖက်စစ်ကောင်စီရဲ့ရွေးကောက်ပွဲကိုလုံးဝလက်ခံမှာမဟုတ်တလို့နိုင်ငံရေးပါတီတွေအနေနဲ့လည်းစစ်ကောင်စီရဲ့ရွေးကောက်ပွဲကိုခက်ဝဲဝဲရှောင်ကြဖို့ကျင်းယူဖို့အလုပ်မှုဆောင်ဘဒုစော့တော်နီကတတိပေးပြောဆိုလိုက်ပါတယ်။လက်ရှိတနိုင်ငံလုံးမှာစစ်မီးတွေအရှိန်ပြင်းပြင်းနဲ့တောက်လောင်နေတဲ့အခြေအကြမ်းဖက်စစ်ကောင်စီရဲ့ရွေးကောက်ပွဲဆိုတာဟာလည်းဘလို့မှမဖြစ်နိုင်တလို့လက်ရှိအခြေအနေအရစစ်ကောင်စီဟာရိုင်းနှက်နေတဲ့အနေအထားဖြစ်နေတဲ့ဆိုတာကိုလည်းမျက်ဝါးတင်တင်မြင်နေရတာပဲလို့ဘဒုစော့တော်နီကပြောသွားပါတယ်ခင်ဗျာ။ကဲဒါတော့ဒီဖျက်သည်ကိုမနိုင်နေနေလို့မရအောင်ဆိုတဲ့တင်လေးရေပေါ့နော်ဒီရွေးကောက်ပွဲတင်ဖြစ်ပါတယ်နော်ကဲကျွန်တော်နောက်ထပ်ဒီ CDM ရဲရရာရှိတယောက်ပေါ့နော်ရဲတစ်ဖွဲ့ဝင်တယောက်ရဲ့ဒီပြောထားတဲ့ဗီဒီယိုလေးချက်ကြည့်အောင်နော်ဒီအာနာရှင်စနစ်ကိုလုံးဝမကြိုက်ဘူးပေါ့နော်အဲ့အဓိကအကြောင်းရောအဲ့တစ်ခုပေါ့နော်ပြီးတော့ CDM ဘုံလာလဲဆိုအကြောင်းပေါ့နော်
ခုမှလည်းမနေချင်းမျက်နှာပုတဲ့ပြည်သူတွေကိုပြန်ပြီးတော့သူတို့ရဲ့အမိန့်နေအာဏာကြီးအောက်မှာနေရတာပြည်သူတွေကိုပြန်ပြီးတော့မျက်နှာပုတဲ့ရက်ွက်တွေတဲမှာနေရတာရှက်တယ်အဲ့အတွက်ဒီဘက်ကိုကျွန်တော်ပြည်သူရင်ခွင်ပြန်ခုတ်လုံးလာခဲ့ဘယ်ရဲတပ်ဖွဲ့ရလဲမသိဘူးကျွန်တော်ကဥဒါငကုတော်မြို့မှာရဲစခန်းအပူတော့ဘယ်တော့စီရီယံလောက်လာလဲမသိဘူးစီရီယံလောက်လာတာကျွန်တော်ဆယ်လာပိုင်းဟုတ်လား2023ဆယ်လာပိုင်းအောင်အခုစစ်တပ်ကထွက်ပြီးတော့ကိုဘလို့အခက်ခဲတွေဒီဟိုဘောရဲရရင်ကိုလို့ဘလို့အခက်ခဲတွေကြောင့်ထွက်လာလဲမသိဘူးရဲရရင်ဘလို့အခက်ခဲလဲဆိုတော့တခြားအခက်ခဲတော့ငွေကြေးကိစ္စတွေပါအဲ့လိုမျိုးအခက်ခဲတွေမရှိခဲ့ဘူးအဲ့ကျွန်တော်ကြောက်ဒီလုပ်ငန်းပိုင်းဆိုင်ရာနဲ့ကြောက်ကျွန်တော်ကအခက်ခဲအများကြီးရှိကျွန်တော်ကပြီးတော့ရဲတပ်ဖွဲ့ဆိုတာပြည်သူနဲ့တပင်းညီတဲ့ဆက်ဆံနေရတဲ့တပ်ဖွဲ့ပြည်ရင်းလုံးညိုးကြီးအတွက်အဓိကရဲတပ်ဖွဲ့ထိတ်တိုက်တွေ့ရပြီးတော့မှစစ်တပ်ကနောင်တော်စစ်တပ်ကပြည်ပလုံးညိုးရင်အဲ့လိုမျိုးခွဲထားတယ်လုပ်ငန်းတွေနေမှာအဲ့လိုမျိုးရှိတယ်ဒါပေမဲ့ကျွန်တော်ကပြည်သူနဲ့တပင်းညီတဲ့အလုံးလုံးနေရတဲ့အချိန်မှာတချို့ကိစ္စတွေဆိုအမျိုးမျိုးရှိတယ်မျက်နှာကြီးပူရတာကြီးရှိတယ်တချို့လူတွေဆိုရက်ွက်ထဲတော့ကိုယ့်ရက်ွက်တော့ကိုယ်မပြန်ရဲဘူးအလောက်ကြီးရောဖြစ်ခဲ့တယ်ဒါပေမဲ့သူတို့ကအမိန်မလုံဆန်နိုင်ကျွန်တော်လည်းမလုံဆန်နိုင်ဒါပေမဲ့ကျွန်တော်ဒီအိုက်ပုတ်ခဲရကျွန်တော်ယုံထွက်တယ်မရရအောင်ယုံထွက်ခဲ့တယ်ပထမတစ်ခေါက်ယုံထွက်တယ်အဖမ်းခံရတယ်ပြန်ပြီးတော့ကျွန်တော်ရဲတဲ့ပြန်ပြီးတော့လှုပ်လိုက်တယ်6လောက်လောက်ပြီးတော့နောက်တစ်ခေါက်ထွက်လာဒီလိုရောက်လာခဲ့ဟောကြံနေခဲ့တဲ့မိသားစုတွေအပေါ်မှာရောအခုအနေနဲ့စိတ်ဝင်စိတ်ပြန်ရှိသေးလားမသိဘူးမြန်မာနိုင်ငံမှာဟုတ်တာမိသားစုတော့တယောက်မှမကြံတော့အခုနိုင်ငံသားတွေအကုန်ရောက်ပေါ့အမေလည်းစီရီယံအကြောင်းဆရာမညီရင်းညီမတွေလည်းအခုနိုင်ငံသားတွေမှာကြီးပြအဲ့တော့နောင်ရေပူစရာတော့မလိုဘူးပေါ့အခုလောလောဆယ်မှာဗျာအခုအဲအကိုတို့ဂျဲတက်ဖွဲ့တယ်မှာအကိုတို့တာမထမ်းဆောင်နေတဲ့အချိန်မှာဘလို့အခက်ခဲတွေနဲ့ရှင်ဆိုင်ခဲ့ရတာရှိလဲမသိဘူးဗျအခက်ခဲရောရှိတော့ရှိခဲ့တယ်အများကြီးကကြုံခဲ့ဘူးတဲ့မလို့ရှင်ပေမဲ့လောက်ကတဲ့ဟာမျိုးတွေရှိတယ်အဲ့အာနာစတဲ့ရောဆန္ဒရေးစပြတယ်လူစုလူဝေးဖြိုခွင်းရတယ်ဒါပေမဲ့ကျွန်တော်ကမဖြိုခွင်းရင်အထက်ကဖြိုခွင်းလာဆိုလုပ်ရှင်ကျွန်တော်ကမလုပ်ရှင်မှတော့လောက်ပါတယ်ဒါမှမအားနာသူတို့ပြန်ပြီးထိုင်ရှိခိုးပြထိုင်ရှိခိုးပြီးပြန်ရတယ်အဲ့လိုမျိုးအဲ့လောက်ကြည့်အောင်အခက်ခဲတွေတော့အများကြီးပဲအာနာသိမ့်ပြီးနောက်ပိုင်းမှာတော့တော်တော်လေးကြုံခဲ့ရတယ်အဲနောက်တစ်ခုကကိုပြည်သူ့ရင်ခွင်ခိုးလုံလာတာနဲ့အခုအရင်ဒီရက်တစ်ဖက်မှာလောက်တာနဲ့ဘယ်လိုကွာခြားလဲဒီဘက်မှာအခုဘယ်လိုဆက်ဆံတာရှိလဲမသိဘူးဗျာဟုတ်ဒီမှာကျတော့ပြည်သူ့ရင်ခိုးလုံပြီးနောက်ပိုင်းမှာကျတော့အကုန်သူကအားလုံးလည်းလေးစားကြတယ်အခုဒုက္ခကိုဘောလုံးဝ respect လည်းရှိတယ်လေးလည်းလေးစားကြတယ်ပြည်သူတွေကလည်းတသားတဲ့သူတို့နဲ့အပေါင်းတသားတဲ့နေရတဲ့အတွက်လူလူလာလက်ခံကြတယ်အဲ့အတွက်ဝမ်းလည်းဝမ်းသာတယ်ပြီးတော့ကိုပိုင်လူလက်ခွင့်နဲ့နေရတယ်အခုက freedom တော့မဟုတ်ဘူးလုံးဝဒါပေမဲ့ on freedom ပေါ့ကိုပိုင်လူလက်ခွင့်လေးနဲ့ပဲနေရတယ်အဲ့အတွက်ကိုစိတ်နဲ့ကိုစိတ်ကူးနဲ့ကိုနေရတဲ့အတွက်စိတ်ချမ်းသာတယ်ပျော်တယ်နောက်တစ်ခုကလေကိုဟိုပါတော့ဆရာတို့အနေနဲ့အခုလက်ရှိဟိုရက်ဒီယန်နဲ့ဘွားလေးအခြေအနေလေးရောဟာဘယ်လိုရှိလဲပေါ့နော်လက်ရှိရက်ဒီနေရောရောစော်ခြံထဲမှာပေါ့နော်ဥစ္စာအလုပ်ရှိရင်ရောအလုပ်လုပ်ကြတာပေါ့အလုပ်မရှိတော့အချိန်ကြောက်ရောလဲကိုတီးနေစားပြီးနေပြီးပြန်ပြူးပြူးပြီးတော့ညာလေးနေပဲအသက်ရှင်နေရတာဆိုတော့ဒါပေမဲ့ဒီဘွားကြီးကိုကျွန်တော်လက်ခံပါတယ်နောင်တမရဘူးတတလုံးဘယ်တော့မှနောင်မရဘူးဘာလို့လို့လဲဆိုတော့မြန်မာနိုင်ငံမှာကြံခဲ့ပြီးတော့နေရလူတွေကဆိုင်ကိုကိုကိုပုံစံဖြစ်တယ်မချက်ဘူးကိုကိုကိုဂုံးယူတယ်မချက်တဲ့လူတွေကကြံခဲ့တာမြန်မာနိုင်ငံမှာကိုကိုကိုအချက်တရားမရှိဘူးအချက်သိက္ခာမရှိတဲ့လူတွေကအဲ့မှာနင်းနမွဲတိုက်ပြီးနေခဲ့တာကျွန်တော်ကကိုကိုကိုအချက်တရားရှိတဲ့အတွက်ရဲရဲလူကြောက်နော်ကိုလန်းကိုကြောက်ဘလို့အခက်ခဲဖြစ်နေပြီကျောင်းနိုင်တဲ့အဲ့လောင်းနောင်တာလည်းဘယ်တော့မှမရဘူးအခုမြန်မာနိုင်ငံမှာရှိတဲ့စစ်တပ်ကဘယ်လိုပုံစံနေဖြစ်နေပြီလဲဘယ်လိုနေထားတိရောက်နေပြီလဲဆိုတာလေးတစ်စိတ်လောက်ပြောပြပါအောင်ဟုတ်လို့စစ်တပ်ကအခုလက်ရှိအနေအထားနဲ့ဆိုရင်တော့တော်တော်လေးကိုလူရင်းအစီနေပြီပေါ့နော်လူအင်အားလည်းမရှိတော့လောက်ဘူးဖြစ်သွားတယ်အခုဆိုရင်သူတို့ရက်ွက်တွေထဲဝင်ပြီးတော့ပြည်သူစစ်ထမ်းရမယ်အသက်16နှစ်ပြည့်ရင်16နှစ်ကို35နှစ်နေပြီးဟုတ်တာစမှုထမ်းရမယ်ဒီဥပဒေတွေထုတ်တယ်အခုကပြဿနာကြီးဖြစ်နေအဲစမှုထမ်းတဲ့ကိစ္စတွေနဲ့ပတ်စံပေးပြီးတော့မထမ်းတာတွေရောဘာတွေရောအမှဖြစ်နေကြတာအများကြီးပဲရက်ွက်လူကြီးနဲ့ရဲတွေနဲ့လှုပ်တယ်ပေါင်းပြီးတော့အဲ့လိုမျိုးတွေရှိတယ်ပေါ့ပြဿနာကြီးဖြစ်နေကြတယ်
အများကြီးဖြစ်နေကြနိုင်ငံရထွက်လာတဲ့လူတွေတပုံးနဲ့အဲ့လိုမျိုးဖြစ်နေကြတော့တက်မှလူမရှိပါဘူးအခုရဲနာနာမှာဘယ်လိုတွေရှိလဲမသိဘူးတော်တော်များများဆိုရင်တော့မြန်မာနိုင်ငံအများစုဆိုရင်တော့ဥစ္စာဖြစ်သွားတာစီဒီအန်လောက်သွားတဲ့အထက်ရရှိအများကြီးရှိတယ်အဲ့တော့ဘုံကဆိုကျွန်တော်ရဲကြုတ်ရဲကြုတ်စစ်တဲ့ရဲစစ်တဲ့ဥအောင်နိုင်သူမှတ်ထားတယ်တက်ကသူ့ကိုဖြုတ်ပြီးတော့တက်ကရဲကြုတ်အစ်စ်ဝင်လာတယ်ပြီးတော့ရဲကြုတ်ဥအောင်ဝင်မှတ်ထားတယ်အဲ့ရဲစစ်စစ်တွေသူတို့တွေကိုဖြုတ်ပြီးတော့အာဏာသိမ်းပြီးတော့ချက်ချင်းဖြုတ်ချပြီးတော့တက်ကလူတွေကိုခိုးတွန်းလိုက်တော့တွန်းလိုက်တော့ကျွန်တော်ရဲတပ်ဖွဲ့ကြီးကပြတ်သွားသွားတာတစားစီဖြစ်သွားဆုတ်ပြတ်သက်နေတဲ့ရဲတပ်ဖွဲ့ကြီးပါကဲဒါတော့ CDM ရဲတယောက်ရဲ့ဖွဲ့ဟောင်းဝင်ခံချက်လို့ပြောမှာနော်အဲ့တော့သူတို့ခေါင်းဆောင်တွေလည်းကိုကရဲစစ်စစ်မရှိတော့ဘူးနော်စစ်သားတွေကပဲရဲခေါင်းဆောင်တွေနေရာမပြောင်းဝင်တဲ့အခြေအနေမှာရှိပါတယ်နော်ဟုတ်ပြီကျွန်တော်နောက်ဆုံးပါတော့ကျွန်တော်တို့ရဲ့ quick see quick dot စစ်စစ်လေးတစ်ချက်ကြည့်လာနော် quick see ဟုတ်ကဲ့ quick dot ရေအာဒီက quick see ပြောချင်တာကျွန်တော်တို့ပြောချင်တာကတော့ဘာလို့ဆိုဒီနှစ်ခေတ်မှာပေါ့နော်တော်လှန်ရေးကာလမှာကျွန်တော်တို့တွေ့ရအဲ့ထဲမှာဘာလဲဆိုတော့အမှုပညာအတိုင်းဝိုင်းပေါ့မှန်အမှုပညာအတိုင်းဝိုင်းထဲမှာတကယ်ခံယူချက်ခိုင်မာချက်နဲ့ပြည်သူဘက်ကိုရက်တည်တဲ့အမှုပညာရှင်တွေရှိသလိုတချို့ကျတော့ရေလိုက်ငားလိုက်နေတဲ့အမှုပညာရှင်ရှိတယ်။တချို့ကျတော့ကိုယ်အခွင့်အရေးရမလားလို့ဒီမတရားလုပ်ပြုကျင့်နေတဲ့စစ်ကောင်ဆောင်တွေနဲ့ကိုပေါ်ပေါ်တင်တင်ပေါင်းတင်တဲ့အမှုပညာရှင်တွေရှိတယ်။အဲ့တော့အမှုပညာရှင်၃မျိုးဖြစ်သွားတာပေါ့။အရင်တော့အမှုပညာတဲ့နဲ့အမှုပညာရှင်အမှုပညာတဲ့နဲ့အမှုပညာရှင်အဲ့တော့အဲ့ဒီ၃မျိုးမှာကျွန်တော်ပြန်ခွဲထုတ်မယ်ဆိုရင်တော့အမှုပညာတဲ့နဲ့အမှုပညာရှင်ဖြစ်သွားတာပေါ့။အမှုပညာတဲ့ကတော့အမှုပညာကိုအတယ်ဆိုတဲ့အတိုင်းပေါ့ဗျာ။ဟုတ်တယ်မလားသူတို့အကျိုးအတွက်ရောင်းစားတာပေါ့အမှုပညာရှင်ဆိုတော့ခုနကပြောသူပြည်သူဘက်ကပြက်ပြက်တက်တက်ရက်တည်ခဲ့တဲ့ဥပမာကျွန်တော်ရဲ့စကားပြောနေကွီတော်လိုမျိုးပေါ့နော်ကျွန်တော်ဟုတ်တယ်မလားကိုမင်းမော်ကိုလိုမျိုးကိုပေါ့လိုမျိုးအများကြီးရှိပါတယ်နော်ဟုတ်တယ်မလားသူပြည်သူဘက်ကရက်တည်နေကြတယ်ကိုလင်းတို့ဇနီးမောင်နှံတို့မျိုးဒါတွေကြတော့ဘာကျိုးသူဘာကျိုးသူတို့နာကြီးတို့ဟုတ်လားအများကြီးရှိပါတယ်ရှိပါဒီဇမင်းသားတွေဆိုရင်လည်းအခုဆိုရင်တဆက်တို့ပါရက်တည်လာပြီအငိတ်ဖွဲ့မှာ55កောင်ပေါ့နောက်ထပ်မတီးပဲနဲ့မင်းသားလေးတွေအများကြီးရှိသေးတယ်ရှိပါတယ်ရှိပါတယ်ဘာလို့ဆိုတော့တို့မှလည်းတို့လုံကြီးရမဖော်ပြနိုင်တဲ့ဟိုမှာကချင်ပြည်နယ်မှာဆိုရင်လည်းအဟိုတလောကပြီးခဲ့တဲ့လဆိုရင်ဇမင်းသားတယောက်တိုက်ပွဲမှာကြာသွားတယ်တာမျိုးတို့ခေါ်တာတော့ရဲဘော်မင်းသားလို့ခေါ်တယ်ရဲဘော်မင်းသားလို့ခေါ်တယ်ဒီလိုမျိုးတွေအများကြီးရှိတယ်ဗျာအဲ့ဒီမင်းသားတွေကတကယ်လက်ရှိမှာလည်းမန်းလေးမှာဆိုရင်လည်းအဇက်တင်နဲ့အကိုပိုင်ဇက်တီတီချောင်းပြီးတော့ဟိုကပ်ပြတဲ့လူတွေပေါ့နော်ဟုတ်ပါတယ်သူတို့ရဲ့ဆုံးချုံမှုတာလည်းအများကြီးပဲအများကြီးပေါ့ဘာလို့ဆိုတော့သူတို့လည်းသိတာပေါ့နော်ဒီစစ်ကောင်စီဘက်ကနေ for sure နေပြီးရက်တီမဲ့ဆိုရင်လက်ရှိချိန်မှာသူတို့လှုပ်ရှားလို့ရမှာဒါပေမဲ့လို့သူတို့ကအမှုပညာတဲ့မဟုတ်ဘူးအမှုပညာရှင်တွေဖြစ်တဲ့အတွက်အမှုပညာကိုအောက်တန်းကျတယ်လေမှာအတုံးမပြုတ်ဒါပေမဲ့နောက်တစ်ခုကျွန်တော်တွေးရတာကအဲ့ဒီအမှုပညာတဲ့ဒီအများတော့အပြင်အတွေးအယူဆပေါ့အမှုပညာတဲ့အပါအဝင်ကျွန်တော်ထင်ရှားတော်ကြားတဲ့လူပေါ့အဲ့လူတယောက်ကထင်ရှားတော်ကြားလိုက်ပြီဆိုရင်သူ့မှာအခွင့်အရေးကအော်တိုလာတယ်အဲ့ဒါဘာအခွင့်အရေးဆိုတော့သူ့ကိုအခြားလူတွေကဖတ်ပေးတဲ့အခွင့်အရေးပေါ့လက်ရှိမြန်မာပြည်မှာဆိုအခုကွန်တော်တို့တန်နေကွီတော်တို့တိမှာပါအဲခီးသွားလိုက်ရှင်စစ်တပ်ဂိတ်တစ်ခုတွေ့မယ်ဟာကွန်တော်ကြီးပါလားမစစ်တော့မစစ်တော့တွားတွားအဲဘာအမှုပညာရှင်ဆိုတော့ဟိုဟာတော့ဘောဟိုပြည်သူလူထုကချစ်တဲ့ဆိုတော့စိတ်အဲ့ဒါစိတ်ရှိနေတဲ့အခါကျတော့သွားတဲ့နေရာတိုင်းမှာခွင့်ရနော် respect ထားခံတယ်ဒါပေမဲ့အဲ့ဒီ respect ကစစ်ကောင်စီကဒီစစ်တအတိုင်းဝိုင်းပေါ့နော်အခုခေတ်ဆိုရင်စစ်ကောင်စီပေါ့အရင်ခေတ်ကဆိုရင်တော့စစ်အစိုးရပေါ့သူတို့ကပေးလို့ရတဲ့အခွင့်အရေးပေါ့ဘူးမှန်ပဲမှန်ပဲခမားတို့ကိုယ်တိုင်ကိုကရပြီးသားအခွင့်အရေးအဲ့ဒါသူတို့ပေးလို့သူတို့ကိုကျေးဇူးတင်ရမဆရာမလိုဘူးကျွန်တော်တို့လက်ရှိဖြစ်နေတာကအဲ့အမှုပညာတဲ့တချို့ကအဲ့လိုဖြစ်နေတာအာစစ်ကောင်စီကငါတို့ကိုနေရာပေးတယ်သူတို့ကငါတို့ကိုအခွင့်အရေးပေးတယ်သူတို့ကငါတို့ကိုကျေးဇူးရှင်ပုံစံမျိုးတွေးပြီးတော့ဒီကောင်တွေမတရားပြုတ်နေတာကိုတိရတန်းတယ်တိတိနဲ့မတိကျွန်းတော်ပြုတ်တယ်တချို့တည်းကြတော့တချို့တည်းကြတော့ပူပေါင်းနိုင်သေးတယ်ဒါပူပေါင်းတာဆိုရင်တော့ကိုကွစီပြောတဲ့စကားဆိုတော့ကျွန်တော်လက်ခံတယ်ကွစီပူပေါင်းတယ်ဆိုတော့ဟိုကျွန်တော်တည်းကဖိုင်ပူပေါင်းတယ်ဆိုဒိန်းတောင်ဗျာဒိန်းတောင်တော့ဒိန်းတောင်တော့ကတော့ပြောတယ်ငကိုတဲ့ဒီကောင်တွေကအာသူကဘောမခဲ့တဲ့ကောင်တွေလေဟုတ်ကဲ့အခုနောက်ပိုင်းမှာအခုကျွန်တော်အဖွဲ့တွေကဆိုရင်ကျွန်တော်5 star တွေကဆိုရင်ကြာစီပါတယ်ပေါ့နော်ကြာစီဆိုလဲအာအရင်တော့ဆိုဝိရသူကဆုံးကတ်တဲ့ကောင်လေဒါကြာစီဆိုရင်ဒါသူတို့ကဟိုတုန်းကအဲလေမကောင်းပါလေဒါမဲ့ကျွန်တော်ဟိုဒါတွေကကျွန်တော်တို့ကအဖွဲလေလို့လုပ်ပြီးမဲ့လေသူကြိုက်တာသူလို့ရတာဟုတ်တယ်မှန်တယ်လေကိုကြိုက်တာကိုလို့တာဟုတ်ပါလားဒါကကိုယ့်ရဲ့ personally ပေါ့နော်ဒါတော့ဟုတ်တယ်လေသူ့ရဲ့ရွေးချယ်မှုရွေးချယ်မှုကတော့အာနောက်ဆုံးဆိုရင်ဒါအခုဒီပွဲမှာကျွန်တော်စပြီးတွေ့လိုက်ရတယ်ကျွန်တော်အရန်အံ့ဟောတာနောက်ဆုံးကဒါတားရဲတောက်ခဲ့တာပေါ့ energy ချင်းနေပါစသူကရေးခဲ့တာနောက်ဆုံးအစ်စ်ဗျာဟိုမဲပေးတာတော့ဟိောမင်းပါပြီးလေတဲ့ငါတို့ကတော့သူအမေကမိပဲ
တော့အမေတကယ်လဲကျွန်တော်တို့ဒီ5 star တော့မှာတော့အဲကျွန်တော်အမေမွေးနေ2020မှာထင်တယ်2020မတိုင်2019တမိုင်းနော်2020ပေါ့နော်19အခု2020မှာအမေရဲ့မွေးနေ့မှာကျွန်တော်အမေအတွက်ဂုဏ်ပြုတဲ့ချင်းလေးတစ်ပုဒ်လုပ်တယ်ကျွန်တော် 5 star အဲ့ဒါ 5 star entertainment မှာလုပ်တော့ဟိုဖြတ်ချလိုက်ပါပြီသူတို့လည်းဖြတ်ချလိုက်ပါပြီကျွန်တော်ဆိုအဲ့တော့ဆိုရင်မြောက်ရှုကိုယ်တိုင်ကြီးရယ်နော်အခုဒီလိုပါသွားလိုက်ဆိုတော့ကျွန်တော်အရင်အဟောရာ amazing ပေါ့ဗျာအဲ့ဘောတကယ်အမာခံလို့ကိုအမာခံလို့ယူဆထားတဲ့လူကြီးဆိုတော့ဟိုဘက်ကလည်းကျွန်တော်ထင်ပါတယ်အဲညီမျိုးစုံနဲ့ဆွဲပါလိမ့်မယ်ဟုတ်ပါတယ်ဟုတ်ပါတယ်ဘယ်တော့ပဲဆွဲဆွဲကိုယ့်ရဲ့ရင်ထဲမှာကလေးတွေမဟုတ်ဘူးဗျာကလေးတွေမဟုတ်ဟုတ်တယ်မလားဥမာဟိုမနေ့ကပြဿနာဖြစ်တဲ့အဲကိုလေးပြူလိုမျိုးပေါ့ဟုတ်ကဲ့ဆိုစရာရှိတာသွားဆိုပြန်လာလိုက်ဘာစကားမှမပြောနဲ့ဘာလို့ဆိုတော့သူ့ရဲ့အမာခံပြိတောက်ကျွန်တော်တို့လူမျိုးတွေဆိုရင်ตั้วสวยုံน้องเนี่ยอึดไม่ปล่อยบาปิดโหลดอ่าน้าเล่นหมูไปดิตรุโหเอมันลนสั่นเนี่ยอจ้องปะแจเนี่ยทุบไก่ท้ากันยาโหเราโหมาครับปะสั่นยาโหลอุ้มกูจริงๆပြောแต่สกาโตโหลเว้ยบ่เนาะไจ้เนี่ยงาครับเราอ่ะป่วยไจ้เนี่ยเป็นงาเราปะสั่นยาโหลกะกูเลี้ยงอยู่เนี่ยไอ้โหลเว้ยไจ้เนี่ยหลูอ่ะงาปะสั่นยาโหลตั้วสวยเลยลักขันได้เลยบาสรเราอ่ะปะยี้ตัดดิผิดแค่กูล่ะโหหอดๆหอดๆอ้าวโซบี้เปลี่ยนมาบาปัตนาก็ไม่ชื่อดิဟုတ်တယ်လေသူကဘယ်သူမှလည်းဘာမှပြောမှာမဟုတ်ဘူးလေဟာဘီစီစုကပါတယ်ကျွန်တော်မသိဘူးသူကဟောနော်ဟိုဘလို့ခေါ့လဲပျောင်းတဲ့စတီးပဲကောင်းတယ်ဆိုတဲ့ဟာကိုဟိုတိတ်ရောဒီလိုမျိုးကြီးဖြစ်သွားတဲ့အခါမှာအာကိုလေးပြူပေါ်ကိုဝေဖန်မှုတွေတိုးလာဒါပေမဲ့ကျွန်တော်ထင်တာကိုလေးပြူနဲ့ပတ်သက်တော့အခုဒီအချိန်ထိဖြစ်သွေးပေးနေတယ်ဟုတ်နော်ကျွန်တော်တို့တွေဖြစ်သွေးတော့အခုအချိန်ထိဘယ်လိုထင်လဲဆိုတော့သူ့မှာပုံကိုရေးရခံစားချက်ရှိသားလားမသိပါဘူးကြောက်ကြောက်ကိုပေါ့နော်ပုံကိုရခံစားချက်ပေါ်မှာ तू อ่ะအဲ့ဒီပုံကိုခံစားချက်ကို तू อ่ะထုတ်ပြောလိုက်တဲ့အချိန်မှာ तू ခံစားထားတဲ့ပုံကိုမထိပဲနဲ့ကျွန်တော်တို့ကပြည်သူတိုက်ရိုက်တွားထိဖို့အမှန်ဖြစ်သွားတာအဲ့တော့ဒါကမပြောဖြစ်ပြီပြီတော့မန္တကဲမပြောတင်ဘူးဒါပေမဲ့ထိတင်းတင်တာပေါ့ तू အတက်ရွယ်နဲ့ तू အတိအညာနဲ့ तू ရဲ့ဝင်နေတဲ့ကတိတင်တယ်လေဒီလောက်ကတော့ဒါပေမဲ့အခုတော့ပြည်သူကိုမခန့်လေးစားလုပ်ပြရဖြစ်သွားတာပေါ့ကျွန်တော်တကယ်အမှုပညာရှင်တွေတော်တော်များများကျွန်တော်အမေစုနဲ့ဓာတ်ပုံမရိုက်ဘူးပေါ့ဟုတ်ကဲ့တကယ်မရိုက်ဘူးအမေစုနားလည်းကျွန်တော်မရောက်ဘူးဒါပေမဲ့ကျွန်တော်တို့အမေစုကြောင့်ဒီတိုက်ပွဲကိုဝင်တာမဟုတ်ဘူးဟုတ်တယ်လေကျွန်တော်တို့ကပြည်သူလူထုအတွက်ကျွန်တော်တို့နိုင်ငံကိုခွေးဆွဲခံရလို့ကျွန်တော်တို့ကပါဝင်တာလေးစားတယ်ကူတော့အဲ့ဒါအဖြစ်ကမယ်အဓိကကူးတော်တို့တို့အမှုပညာရှင်တွေမျက်နှာမူရမှာဒီတခုပဲရှိတယ်ပြည်သူပဲပြည်သူတွေကအားပေးလို့ fight star ဆိုတာ fight star ဖြစ်လာတာမှန်ပဲဒီပြည်သူတွေအားမပေးလို့ဘလောက်ပဲစစ်ကောင်စီကစစ်ကောင်ဆောင်တွေကအဖွင့်ရေးပေးပေးไฟสตาร์สรนามันผิดแล้วมันโหนี้นักกองเมอาจารย์ๆปี่ดูฤาแลอนุปัญญาชินเนี่ยดิปี่ดูฤาอ้าเป้แกโหล4ปี่ဆိုရင်ปี่ดูฤาอ้าเป้โหล4ปี่ဖြစ်တယ်ล่ะစစ်ခေါင်းဆောင်นี่เป้แกโหล4ปี่นามันยาမဟုတ်ဘူးအမှန်ပဲဒါကြောင့်မို့လို့ကျွန်တော်တို့ကปี่ดูကိုပဲမျက်နှာမူရမယ်နောက်တစ်ခုရှိတာကွီတော်ရယ်အခုကွီတော်အားပေးခဲ့တဲ့ဒီไฟสตาร์ထဲမှာအခုကွီတော်တော်လိုင်းပဲပါနေတယ်အခုအဲကိုကွာဟန်နေจาစီเนี่ยအခုနောက်ဆုံးကဟိုဘက်ပါသွားတယ်အဲ့တော့ဟိုဘက်ဆိုတာကစစ်ခေါင်းစီစစ်ကောင်စီဆိုတာကလက်ရှိပြည်သူကိုတတ်မြင်တဲ့ရန်သူအဲ့တော့သခိုင်းမှတင်းကျပြည့်စည်နေတဲ့မိသားစုတွေထဲမှာကျွန်တော်တို့အကိုတို့ဖိုက်စတာကိုအားပေးခဲ့တဲ့မိသားစုတွေရှိမှာပဲအားရှိတာပေါ့ကျွန်တော်တို့အားပေးခဲ့တဲ့ပရိသတ်တွေဒုက္ခရောက်နေတဲ့အချိန်မှာအကိုတို့ကရန်သူဖြစ်တဲ့ဒီမိတ်ဆွေကိုအားပေးခဲ့တဲ့ပြည်သူကိုမျက်နှာမမူဘဲနဲ့ရန်သူဖြစ်တဲ့ဒီစစ်ကောင်စီကိုတွားပြီးပေါင်းသိမ်းလိုက်မယ်ဆိုဒါဟာကိုအားပေးခဲ့တဲ့လူတွေကိုစော်ကားတာပဲအမှန်အဲ့လိုပွဲမျိုးကတယ်အမှဘိုင်နေနဲ့ခေါ်တော့ကျွန်တော်တို့ဟိုတုန်းကဆိုရင်တော့အာဘယ်ဖွဲ့သူကဘိုင်နေနဲ့ခေါ်တာစစ်ကောင်စီရဲ့လက်အောက်ခံဘိုင်နေနဲ့မလာရင်ဖမ်းခံရတယ်မလာရင်ဖမ်းခံရမယ်မလာရင်အချုပ်တက်ထဲမယ်ချုပ်ကနေထောက်သူကနိုင်ငံရေးမင်းမလာဘူးဆိုငါတို့ခေါ်လို့မလာဘူးဆိုကျွန်တော်အဲ့စနစ်ကိုမကြိုက်ဘူးအဲ့စနစ်ကိုမကြိုက်ဘူးဘာလို့အမှုပညာသမားဗျဟုတ်တယ်လေအမှုပညာရှင်တွေကအဲ့လိုအာဏာနဲ့ခေါ်ခိုင်းအောင်အမှုပညာရှင်တွေကိုသူတို့ထမင်းကြွေးထားတာမဟုတ်ဘူးအမှန်ဆုံးနောက်ပြီးသူတို့ပညာသင်ပေးတာလားမဟုတ်ဘူးဟုတ်တယ်ဟလာကိုယ့်ရဲ့ဖန်တီးမှုနဲ့ကိုယ့်ရဲ့တဲလင်းနဲ့ကိုနာမည်ရလာတဲ့လူပညာရှင်တွေကိုတနန်းထောက်ပြီးတော့အာနာနဲ့ချိန်ရောက်လာပြီးခေါ်တဲ့ဆိုတဲ့ကောအခုတွေ့ကြည့်လိုက်ဒီနိုင်ငံမှာအုပ်ချုပ်နေတဲ့ခေါင်းဆောင်ရဲ့အစ်င့်တန်းသူ့ရဲ့စတန်နဲ့ဒါကိုအဲ့ဒီပုံမှာပျော်နေတဲ့အမှုပညာတဲ့တွေကအများကြီးဒီသူ့ဘက်မှာမမမမရက်တည်နေတဲ့အမှုပညာရှင်တွေအကုန်လုံးကခင်ဗျားတို့အပြစ်မပြောဘူးပြဿနာလည်းမရှာဘူးဒါပေမဲ့ကိုစဉ်းစားတွေးခေါ်ဖို့တော့လိုတယ်ဒါပေမဲ့ပြဿနာမရှာဘူးဆိုပေမဲ့ကွီတော့အခုကိုလေးပြပြောရတဲ့ဇာတ်ကားထဲမှာ BC ဆိုတာနားမလဲဘွိုင်းကော့ဆိုတာလည်းနားမလဲဘူးပေါ့
။ဒါသူနားလဲပါလဲတိပါလဲ။ဘဝင်းကော့စကားသူပြင်ရမယ်။ဟုတ်ပါတယ်မင်း60ကျော်နေပြီ။ဒါပေမဲ့ဘဝင်းကော့နားမလဲဆိုဘဝင်းကော့ကိုမဖြစ်နိုင်ဘူးအထင်သေးတယ်ဆိုတဲ့တော့ပြည်သူတွေကဘာမှနားမလဲဘူး။ဘဝင်းကော့မလုံနိုင်ဘူးထင်တာ။ဒါပေမဲ့တော်လိုင်းသူတို့သွေးထားတယ်လို့စစ်ကောင်စီဘက်ကသူတို့နိုင်မယ်ထင်လားတော့မတည်ဘူးပေါ့။ဟုတ်။စစ်ကောင်စီဘက်အချမ်းအောင်တော့ကျွန်တော်တို့မကြောက်တော်လိုင်းနိုင်ဝါခဲ့တယ်ရှိတော့အခုစိုးမြက်တူစားလိုဟာမျိုးကိုကျွန်တော်တို့တော်လိုင်းပွဲတစ်ခုမှာအရှိန်နေထွက်လာမှာဆိုရင်ထိုင်ကြည့်နေတဲ့လူကပါစပ်ပိတ်ကြည့်မှာမဟုတ်ဘူး။ခံထားရတာလေဗျဟာဒီကောင်မကြီးခေါ်လာတယ်ဘာလို့ထတောင်းညမ်းမှာအဲ့တော့အဲ့ဒါဘွိုင်းကော့ဆိုတာအဲ့ဒါလည်းဘွိုင်းကော့ပဲเนาะအဲ့ဒီဘွိုင်းကော့ရဲ့အကျိုးဆက်တွေကိုကျွန်တော်တို့တော်လိုင်းပြီးထိမှာเนาะအဲ့တော့ကိုခံနိုင်လားဆိုတာကိုတွေးထားပါမထိဘူးလို့မထင်ပါနဲ့ပြည်သူကိုရှော့မသွက်ပါနဲ့နောက်တစ်ခုကျွန်တော်နောက်ဆုံးအနေနဲ့အဲကွီးစီနဲ့ကျွန်တော်ကွီးတော်နဲ့နည်းနည်းလေးအဲစကားလေးပြောကြည့်မယ်နောက်ဆုံးအနေနဲ့အဲအနုပညာရှင်တွေကပဲအမေရိကရောက်နေတယ်တရား55သိန်းလားလှူပြီးတော့အဲစမိုင်းကော့ပါရဲ့ပါကြလား55သိန်းလားကော့ပါရေမီဂန်ဒေါ်လာလားအမေရိကအမဟုတ်ဘူးဒီပါမြန်မာငွေ350အခုတော့အဲ့လိုပျော်ရှင်းရှင်းပျော်မြန်မာငွေ350လူပြီးတော့မြန်မာငွေကချင်ပြည်နယ်ရေပေးမှာဟုတ်ကဲ့ကော့ပါရေနဲ့နောက်တစ်တလုံးမလူတော့ဆဆရကကြီးတွေများတဲ့တိုင်းကြီးတဲ့ဆဆရကကြီးတွေများတဲ့တိုင်းကြီးတဲ့ဆိုတော့သူအဲ့လိုပြောလိုက်တဲ့ဟာကကျွန်တော်ကတော့မေးချင်တာအဲသူဒီအရင်တော့အမေစုနဲ့ဓာတ်ပုံမရိုက်ခဲ့ဘူးလားရှေ့ဆုံးကဖတ်ထားတယ်အဲ့လိုလူတွေကြီးပဲဓာတ်ပုံရိုက်ခဲ့တဲ့လူတွေကြီးပဲတိုင်းပြည်ကိုကမောက်ကမောက်ဖြစ်အောင်လုပ်တဲ့လူတွေကြီးပဲနော်ဆိုတော့ပြောချင်တာမလူချင်းမလူနဲ့လေတိုင်းပြည်ဘာလို့ဆရကကြီးများတဲ့တိုင်းပြည်ဂုတ်ပိုင်နောက်မလူတော့ဘူးလူထားတာ350တဲ့ကဘလို့ရှင်းတာကြာကောင်းတယ်အောက်ကတွေကကချင်ပြည်နယ်မှာရှိတဲ့ပြည်သူလူတို့ကကွန်မန့်မှတ်ထားတယ်လက်ခံတဲ့ဖာသာကြီးကိုပြောတာအဲ့ကွန်မန့်နေကျွန်တော်အကုန်ဖတ်လိုက်ရတယ်ဖာသာကြီးပြန်ပေးလိုက်ပါတဲ့ကျွန်တော်ဆယ်သိန်းမတည်ရဲ့အရန်ရှက်ဖို့ကောင်းတယ်ကွာချမ်းတယ်နော်မလူချင်းမလူနဲ့ဟုတ်တယ်လေဟုတ်တယ်ဟုတ်တယ်လေမပြောချင်းမပြောနဲ့မကူညီနိုင်နေမနောက်တော့မနောက်ရှက်နဲ့ဒါကနောက်ရှက်တာနဲ့အတူတူပါပဲနော်ဟုတ်ပါလေဒါသူနဲ့လည်းကျွန်တော်ဇက်ကားတွေအများကြီးရိုက်ပြီးပါတယ်ဟိုပြောချင်တာကတော့ကို့အထာနဲ့ကို့သွားနေတဲ့အခါလေးမှာလှူလိုက်ပြီးဘာလို့ဖို့ Facebook ကိုတုံးပြီးတင်ရတာအတင်ချင်းတင်တာနဲ့ပြောမဲ့လူကတန်းစီစောက်နေတာဟုတ်ပါအဲ့တော့ကျွန်တော်ခင်ဗျားတို့ဘက်မှာမဟုတ်ဘူးကျွန်တော်တို့ဘက်မှာလည်းအဲ့လိုပဲတင်တာနဲ့ဝီစီတင်တာနဲ့ဝီစီကိုဘလိမ့်မဲ့ကောင်ကတတ်တဆောက်နေတာဝီတော်တင်တာနဲ့ဝီတော်ကိုဘရိမ့်မဲ့ကောင်ကတတ်တဆောက်ဟုတ်တယ်ဒါကနှစ်ဖက်လုံးမှာရှိပြီးသားဖြစ်တဲ့အတွက်ကိုကိုကိုဆင်ញင်ကြပါလို့ဒီနေရာနေပြီးကျွန်တော်တိုက်တွန်းလုပ်ပါတယ်အဲ့တော့ခင်ဗျားလည်းပြန်ပြီးမဲ့သိန်း90ခင်ဗျားလက်ခံလိုက်တော့ကျွန်တော်အမှန်တိုင်းပြောတာဟုတ်ပါတယ်အဓိကဟိုနောက်ဆုံးအနေနဲ့ပြောချင်တာကတော့ကျွန်တော်တို့ပြည်သူကဘဝတွေရင်းထားတယ်အတက်တွေရင်းထားတယ်မိသားစုတွေရင်းထားတယ်အားလုံးရင်းနှီးထားတာအတက်တွေနဲ့အဲ့တော့ကိုကပေါ့ပေါ့လေးတစ်ခုလှုပ်လိုက်မယ်ဆိုရင်အဲ့ဒါလေးတွေကိုတော့ပြန်တတိယပေးပါလို့အားလုံးကိုမေတ္တာရက်ခံပါတယ်ဗျာနော်ကျွန်တော်တို့ကဲကျွန်တော်ဒီညစကားဝိုင်းလေးကတော့အနုပညာသင်တဲ့အနုပညာရှင်ဟုတ်ကဲ့ပါဒါကိုစီရဲ့ပြောကျင်နေသောဇာကကျွန်တော်လည်းပြောကျင်နေသောဇာကတွေဒီမှာအများကြီးပါပါလိမ့်မယ်ကျွန်တော်တို့နှစ်ယောက်လုံးကကွီးတော်နဲ့ကွီးစီနှစ်ယောက်လုံးကဘဒုကူဘဒုကူမှဗလိမ့်တာမဟုတ်ပါဘူးကြုံလုံးစုံလုံးကျွန်တော်တို့တွေပြောပြတာပါကျွန်တော်တို့ဇာကလေးတဘောဆောင်ပြီးပြောပြတာအပြုတဘောဆောင်ပြီးပြောတာဖြစ်ပါတယ်အဲ့တော့ဟိုဘက်မှာပေါ်မှကျင်တဲ့လူတွေကြိုက်တဲ့လူတွေမှဒီဘက်မှာပြည်သူဘက်မှာနေကျင်တဲ့လူတွေကြိုက်တဲ့လူတွေနေကြပါနော်အားလုံးပဲကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့ရဲ့ဒီနေ့ဒီစီစဉ်လေးကိုကြည့်ရှုခံစားနေကြညီကောင်မောင်တော်တွေအားလုံးတိုင်းနဲ့တက်တယ်ဆိုရင် like and subscribe လေးတွေလုပ်ပေးပါအာကျွန်တော်တို့ဒီ future federal sporting ဆိုတဲ့ youtube channel လေးကို like and subscribe လေးဟုတ်ကဲ့ဒါတော့ quick see ပြီးတော့အစီအစဉ်လေးပဲဖြစ်ပါရဲ့เนาะကဲသတင်းတွေအဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ